Facebook page နဲ့မဖြစ်မနေကျွန်တော်ပြောင်းလဲသွားတဲ့ setting ပိုင်းလေးကိုကျွန်တော်ပြောင်းလဲပြီးတော့ပါမယ်ပြောင်းလဲပြီးပြတော့ပါမယ်ဟုတ်ကဲ့ကျွန်တော်တို့ညီကောင်မောင်နှမများအားလုံး Facebook နဲ့ page နဲ့ channel တဲ့ညီကောင်မောင်နှမများအားလုံးကိုကျွန်တော်ပြောချင်တဲ့နေ့တစ်ခုကတော့ Facebook page နဲ့ setting ပိုင်းလေးတွေကိုမဖြစ်မနေပြောင်းလဲသွားတဲ့ setting ပိုင်းကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ desktop မှာ step by step သွားလိုက်ရအောင်ဗျဟုတ်ကဲ့ကျွန်တော်အခုလုပ်ပြပေးတော့မှာမဖြစ်မနေပြောင်းလဲသွားတဲ့ setting ပိုင်းပေါ့နော်ဟုတ်ကဲ့ဒီမှာ it page info ကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်မယ်ဗျ setting ချင်းပုံရှင်းနည်းလေးပေါ့နော်ဟုတ်ကဲ့အခုမှကျွန်တော် channel အသစ်လာရောက်ကြည့်ရှုရဆိုရင်ကျွန်တော်ရဲ့ channel like နဲ့ subscribe လေးတွေလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီ setting ပိုင်းလေးတွေ page info setting ပိုင်းလေးတွေကျွန်တော်ပြောပြပြီးတော့ပါပြီဒါလေးကိုဘယ်လိုဖြည့်သွားရလဲဘယ်လိုလုပ်သွားရလဲဆိုတဲ့ဥစ္စာကိုကျွန်တော်ဗီဒီယိုတစ်ခုမှကျွန်တော်ပြောပြပြီးတော့ပါပြီအဲ့ဒီအတွက်ကျွန်တော်ရဲ့ description အောက်မှာတွက်ကြည့်ဖို့နိုင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ပြောပြပေးတော့မှာဒီအကြောင်းလေးပေါ့နော်ဒီနေ့3နံပါတ်4ပေါ့နော်နံပါတ်4ရဲ့ template and tip ပေါ့နော်ကျွန်တော်ဒီဟာလေးကိုမဖြစ်မနေကျွန်တော်ပြောင်းလဲသွားတင်တယ်အခုချိန်မှာနော်အခုကကျွန်တော်တို့ Facebook နဲ့ page ရှာတဲ့အတွက်ကြောင့်မို့ဒါလေးကိုအဓိကထားပြီးပဲကျွန်တော်တို့ပြောင်းလဲပေးသွားရပါမယ်။ဒါမှမဟုတ်ကိုကြိုက်နေတဲ့ဥစ္စာကိုကျွန်တော်တို့ပြောင်းလဲသွားပေးဖို့နိုင်ပါတယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီနေ့ပြောင်းလဲသွားမယ့်ဥစ္စာတော့ကျွန်တော်တို့ဒီအကြောင်းလေးပေါ့နော်ဒီ standard ဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့ပြောင်းလဲသွားမှာဗျာ။ဘာလို့ဆိုရင်ကျွန်တော်တို့ကဒီ2020 last မှာကျွန်တော်တို့ရဲ့ version ကကျွန်တော်တို့ရဲ့ version မှာပြောသွားတာကျွန်တော်တို့ရဲ့ page ကအဓိက video နဲ့ပတ်သက်ပြီးကျွန်တော်တင်သွားရမှာဖြစ်ပါတယ် video တင်ပြီးမှ page နဲ့ share ရမှာဖြစ်ပါတယ်အဲ့ဒီလိုကြောင့်မို့ကျွန်တော်တို့က first video ဆိုမှသူတို့ကပြောပါတယ်နော်အရင်ဆုံး video တင်ပြီးမှတိုင်တခြားဥစ္စာလုပ်တော့ရမှာဆိုတော့ဥစ္စာပြောတော့တဲ့ကြောင့်မို့ကျွန်တော်တို့ဒီ standard နေရာမှာကျွန်တော်တို့ဒီနေရာမှာ video ဆိုမထည့်ပါဘူးနော်ဒီ standard ကိုကျွန်တော်တို့တွေချင်းလိုက်မယ်ချင်းလိုက်ဒီဘေးက8တို့သွားမယ်8တို့သွားပြီးဆိုကျွန်တော်ဒီနားပေါ့နော်ဒီ standard ကိုမလို့ကျွန်တော် standard မလို့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီနားကိုရွေးမှာနော် video page ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီအခုသွားမှာဒီ video page ကိုသွားမှာဗျ video page ကိုသွားမှာဆိုကျွန်တော်ဒီ video page ကို view တစ်ချက်နှိပ်ပြီးသွားမယ်အကယ်လို့မဟုတ်ဘူးကွာ video နဲ့ပတ်သက်မှတင်တာမဟုတ်ဘူးဆိုလို့ရှိရင်ဟုတ်ကဲ့ကျွန်တော်တို့တခြားဥစ္စာရွေးလို့ရတယ် business ရွေးမှာလားတခြားဒီတချင်းနဲ့ video နဲ့ပတ်သက်ပြီးရွေးမှာလားပေါ့နော်ကိုဒီမှာကြိုက်နေတဲ့ဥစ္စာရွေးလို့ရပါတယ်အများကြီးရှိပါတယ်နော်ဟုတ်ကဲ့ကျွန်တော်ဒီနေ့သွားမယ်standard ဟုတ်ကဲ့ကျွန်တော်ဒီ video တောင်းမှာပါနော် video page မှာ view ကိုကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်မယ်ဟုတ်ကဲ့ view ကိုတစ်ချက်နှိပ်ပြီးသွားပြီဆိုကျွန်တော်ဒီပုံစံလေးလာမှာပေါ့နော်ဒီပုံစံဒီမှာဆိုရင်ဘာဒီပုံမှာဆိုရင်ဘယ်လိုမျှဝေပါဘယ်လိုနှစ်သက်ပါဆိုတဲ့ဥစ္စာလေးကိုဒီမှာပေါ်လာလိမ့်မယ်ဗျဟုတ်ကဲ့ကျွန်တော်ဒီနေရာပြီးဆိုရင် apply ပေါ့နော် apply template ကိုကျွန်တော်တို့ချက်လောက်နှိပ်ပြီးသွားလိုက်မယ်အဲ့ဒါဆိုကျွန်တော်ဒီမှာမေးရပေါ့နော်တကယ်လုံးမဲ့သိချပြီလားပေါ့နော်ကျွန်တော်ဒီ video page မှာဘာပါလဲဆိုမှာနော် live လွှင့်နေတာမယ် shopping လုပ်တာမယ်ပြီးရင် job review မှာ group office ဒါတွေအကုန်လုံးပါမှာကျွန်တော်ဒီ video page မှာပေါ့နော်ဒါတွေကျတော့ကျွန်တော်တို့အတွက်မဖြစ်မနေလိုအပ်တဲ့ဥစ္စာကြောင့်မို့ဒါတွေကျအကုန်လုံးပါလာတယ်ဗျဟုတ်ကဲ့ပါလာတော့ကျွန်တော်ပို့ပြီးကောင်းပါကျွန်တော် okay ဆိုပြီးတစ်ချက်နှိပ်ပြီးသွားလိုက်မယ်ဗျတစ်ချက်နှိပ်ပြီးသွားလိုက်ရင်ဒီမှာပြောင်းလဲလာပြီဒီ video page မှာ video page ဆိုကျွန်တော်တို့ရဲ့တင်ထားတဲ့ video တွေကဘယ်လိုပဲပုံစံမြင်ရမလဲဆိုတော့ဥစ္စာတစ်ဆင့်ကျွန်တော်တွက်ကြည့်လိုက်ရအောင်ပေါ့နော်ဒီခံပြီးစောင့်ကြည့်ပေးပါလို့ကျွန်တော်ပြောချင်ပါတယ်ဘာလို့လဲဆိုကျွန်တော်တို့ internet ကနေတအားနဲ့ကိုနေကွင်းမှုတွေဖြစ်နေပါတယ် internet ကိုလည်း complain လုပ်ဖို့ကောင်းပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုတခြားတယောက်လူစီကိုလည်းမျှဝေပေးဖို့နိုင်ပါတယ်လို့နော်လွတ်လပ်စွာမျှဝေပေးဖို့နိုင်ပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်ဥစ္စာဒီမှာဒီဘေးမှာဒီပုံစံပေါ်လာပါတယ်ပေါ်လာပြီးကျွန်တော်ဥစ္စာ6.6 GB ရှိအောင်နော် like နဲ့ follow ဟုတ်ကဲ့ကျွန်တော်ဒီမှာဆိုကျွန်တော်ရဲ့ playlist တစ်ခုတည်းရှိတဲ့အတွက်ကျွန်တော်ဒီမှာ playlist တစ်ခုပဲပြပါတယ်တကယ်လည်းဒီမှာ playlist 5ခုရှိရဆိုရင်ဒီမှာခြားမှာပေါ့နော်တစ်ခုချင်းစီပြလာလိုက်ပါမယ် playlist တွေပေါ့နော် playlist ပြပြီးဆိုကျွန်တော်ဒီအောက်မှာဒီမှာ video တင်နေရအောင်နော်ဒါလေးတစ်ချက်နှိပ်ပြီးမှကျွန်တော်တို့ video တင်လိုက်ရင်မှာ video တင်တဲ့ဥစ္စာလည်းအရင်ထက်ဆိုင်အခုစပိုးမှလွယ်လာပါတယ်ကျွန်တော်တစ်ချက်နှိပ်ပြီးတစ်ခါလေး video clip လုပ်ပြီးတစ်ခါလေးကျွန်တော်တို့တင်လိုက်ရင်မှာပဲအဲ့ဒါပြီးကျွန်တော်တို့ဒီမှာ video 10 CB လာပါတော့အိမ်တော့ကျွန်တော်တို့ဒီပုံစံမလာပါဘူးကျွန်တော်တို့တခြားတနည်းလာပါမယ်နော်အခုကျတော့မဟုတ်ဘူးနော်ကျွန်တော်တို့ video 10 CB လာပါတယ်ဒီပုံစံ10 CB လာတော့ video ကြည့်ရလူအတွက်လည်းအဆင်ပြေလို့ကျွန်တော်တို့အတွက်လည်းပုံမှန် view ရတယ်
view ပို့ပြရတယ်ပြီးနေကျွန်တော်တို့ reach ပို့ပြီးမှရတာပေါ့နော် reach ပို့ပြီးရတော့ကျွန်တော်တို့က page နဲ့ပို့ပြီးမှရတာပေါ့နော်ပြောမှဆိုရင်ပေါ့ဟုတ်ကဲ့ကျွန်တော်တို့ဒီဗီဒီယိုမှာဒီနေ့ဒီလောက်ပါပဲဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုကြိုက်နေတဲ့ဆိုရင် like နဲ့ subscribe လေးလုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ